channel video choose လိုက် ပါတယ် ကျွန်တော် ဒီ တစ်ခေါက် မျှဝေ သမ က တော့ wifi နဲ့ hotspot link ပြီးတော့ အသုံး ပြု ရ နည်း လမ်း လေး ကို မျှဝေ သမ ဖြစ် ပါတယ် ရိုင်းမှု ရိုး တဲ့ hotspot link ဆို ရင် တော့ wifi က hotspot link လို့ ရ မှာ မဟုတ် ပါဘူး ကျွန်တော် တွေ bluetooth နဲ့ sharing လုပ် ပြီးတော့ wifi ကို hotspot link ပြီးတော့ အသုံး ပြု လို့ ရ မှာ ဖြစ် ပါတယ် အဲ့တော့ bluetooth touch sharing ဆိုတာကို setting နဲ့ မှာ တွားပြီး တော့ ရှာ လိုက် ပါ အဲ့ဒါ လေး ကို ဖွင့် ပြီးတော့ ကျွန်တော်တို့ bluetooth နဲ့ တခြား hotspot link ပြီးတော့ အသုံး ပြု မဲ့ ဖုန်း ထဲ ကို ချိန် ဆက် လိုက် ပါ ဟုတ်ပြီအဲချိတ်ဆက်ပြီးတော့ပြီလို့ဆိုရင်ကွန်နက်တက်လို့ဖြစ်နေပါလိမ့်မယ်ကွန်နက်တက်ဖြစ်ပြီးအပေါ်မှာ line ပေါ်နေပြီဆိုရင်တော့အဆိုရင်တော့အသုံးပြုလို့ရတာပါပြီကျွန်တော်အသုံးပြုလို့ရမရအောင် youtube တွေကနေပြီးတော့အဲ line တက်မတက်ကျွန်တော်ပြပေးပါမယ်ကျွန်တော်ရဲ့ channel လေးကိုကျန်တဲ့တဲ့ဆိုရင်တော့ subscribe ဆိုတဲ့နေရာလေးကိုတစ်ချက်နေသားပေးပါကျွန်တော်နောက်ထပ် video တွေမှာလည်းပူးတရရအကြောင်းအရာတွေကိ